Hello, thanks for calls. My name is Wayne Fugulo again from GoToMedia.com. Now, just by the way, my name is Mei Yavi. I'm from Business View. I'm from Madam Nakuti. So, my brother, I'm from Albi. I'm from the Chapai Thala. And now, my name is Lajie Mei. My head was a class. I'm from the Chapai Thala. I'm from the Chapai Thala. And my SRC is right click Thala, right click T, right click New. Being from the Chapai Thala class, I'm from the Chapai Thala. My HCMP is from the Chapai Thala. Hello, my HIPAA class card. Okay, so you know, so I'm going to use SQLite Open HIPAA or external method. I'm going to use SQLite Open HIPAA. SQLite Open HIPAA class go external method. I'm going to use SQLite Open HIPAA. I'm going to use SQLite Open HIPAA. I'm going to use SQLite Open HIPAA. My HIPAA class and main class. And now, the major main class, my passing name, main mass, blah, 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 blah. So, you also want to get into the same. My HIPAA class, my job, SQLite Open HIPAA, a standard of me. But only SQLite Open HIPAA, so the ability is out when I think of the video. And the way to a standard like that, SQLite to your base with object we are in. And all my life, you know, number the parallel line, EXT and DXTAN, SQLite Open HIPAA. Next one is SQLite LIT SQLite Open HIPAA. So what you know is standard implement on it. I'll show you that. Could you tell me what is standard? You thought I owe me? I'm not sure what I'm not about on it. So I implement the lab over I'm at the Nakula TV. I'm a video poster that is all we have a right click on. Mouse tongue like poster that is all of you on it. Kubau di sana lupa, memang di sana lupa, tu lupa di sana lupa. My HCLP ya, apa di sana lagi? Di sana dah nak cerita apa parameter legu piyam eh. Eh, parameter legu piyam mana? Ha, implement betul. Kali parameter legu piyam memang option ni lupa. Jom, mau pilih tak? Kubau di sana kan leh cerita di sana parameter itu cerita lupa memang. Okay, lupa ni ada malu awak. Alam nak lagi tunggu jauh dulu. Bisa lumia atau ah, kalau lumia atau tema tu, luma lumia dia lumba u, okay. Kau nama tu balu malay tu, cuman orang hai mai hai baklas ko koin, le parameter legu piwa, ah no, mai hai baklas ko install orang le konstanta alau thalau me, alau thalau le konstanta parameter legu cuman mau bina, di class mau me di factory tu, pasien tu, nain tu, di saw me, nain sura database nain tu, di saw me, ada macam lapca pira lah. Rata kuwe bi me bahal eh, main class kan ni nampai ni ayam ayam hepa orang install me, ini jangan di contact sebagai me semua meluai ligu me pihu. Eh no, okay, good way jono wah aman contact sen ni ya factory bahasa me pihah me, me pihah jono apa aman apa yang mudah, implement macam nak kupi de, on create ne, on upgrade jono pihah ni time me, on create ne, on upgrade go table me. Eh no, ni ya database ni, factory ya database ubah ni di sana factory ni me ya, jono wah sekolah itu me semua nak hawa me. Pasien ada tapi pasien, kemudian di sana, ada powerpoint yang mesti urus sama selain. Kalau nampak tiga, mai hebat class urus jono hebat class yang konstan di sana, pin on create madashide, pin on agree madashide, so easy and clear. Kalau di mama jono super lang korang super berukir mle, excellent deh supaya sekolah pelawai mai hebat super jono sekolah open hebat pelawai. Good. Nada jono super balam bilah, TV naya, TV pasien dan bilah. Okay, good. Pina jauh balu le, kontes tu di sana. Eh, kontes kah bea bimau. Naja mainnya ane video, mai hebat class kulam video, ojat di sana le. Di sana ane hari kontes tau, kontes tu kulam bilai me. Mainnya jauh adi video ekstern utara dah mainnya kontes kulam yang luar. Kya pina jauh balu le, desktop kontes, kontes tu di buat kontes le dia. Dia jalan me, dia jalan me kontes ni, dia jalan me kontes kunci bi me, mesti tu cawat dah, baca orang ni jalan tu tiri me. Tapi ikhlas jalan ni, siap jaga orang siap jalan, mesti siap jalan, mesti siap jauh. Biar exc actual sequel statement aku channel wa exiju loader me lu biar apa exiju actual. Baile tiada bi tiba di sana sequel statement aku exiju loma. Karena jalan mesti tu bawa orang me, lalu dia driver bawa orang lah. Tapi ini jauh hari konstan awak kalah dana, lulia on cream mata orang kalah me, bukan beli orang TV itu tisau beli me, okey na? Anu buat jauh on Afrika le tu, on Afrika tu kau kaya le kaya, si bila bawa on cream tisau thale TV itu piye beli me, bila TV itu narkop piang kau beli me, piang kau narkop piang kau tu mesti rujuk senarai. Jauh apa bawa apa di on update mata gabruma makau. Pemain kau mah konstan tau kalah me, konstan tau kau kahar ne, on create kau kalah me, on create kat TV di sah beli me, okey no? Si bija TV tu ku cenderung wah ni le me tau ni le me. Tapi tak kahli jah cenderung wah TV kau la ni utah bintai jenaruh, amu cahalung ngan jadi cuchu lucu nawa.
ခုမှ database ကို update လုပ်ချင်တာတော့ပေါ့ corner နေပြောင်းမယ်သူ့မို့ database ရဲ့နာမည် table နာမည်တွေပြောင်းမယ် table edit ထည့်မယ်ဒါဆို database ကို update လုပ်ပြီ update လုပ်တဲ့အခါမှာကျွန်တော်ဘာလုပ်ပေးရမလဲ on upgrade ဆိုတဲ့ method ကိုခေါ်ပေးရမယ်ခေါ်လိုက်ပြီဆိုရင် database အတွင်းထဲမှာ table တွေအားလုံးပြောင်းလဲရှိသွားပြီဒီအချိန်မှာကျွန်တော်တို့ဟာရှိပြီးတဲ့ table ကိုလမ်းဖြတ်ချလိုက်တယ် drop ဆိုပြီးပြန် table edit တိဆောက်ဖို့တော့ on create ကိုလမ်းခေါ်ရင် create ကသူ့ကိုခေါ်ခိုင်းရတိုင်း table မရှိရင်တိဆောက်ပေးတယ် table ရှိရင်ရှိရ table သုံးပေးတယ်အခုကျေးဇူးများတင်ပါတယ်အာစိတ်ကပေးရအောင်ကျွန်တော်ကဆရာလည်းမတင်သေးဘူးကျေးဇူးမတင်သေးဘူးကျွန်တော်ဆက်မယ်ပြန်လိုက်မှုတယ်နော် okay အဲ့တော့ကျွန်တော်ဘာလုပ်မလဲဆိုတော့ my helper class ကိုဒီဘက်ကနေတော့ extend လုပ်မယ် extend လုပ်ပြီးတော့ extend လုပ်တယ်လို့မခေါ်ပါဘူး declare လုပ်မယ် install object တိဆောက်ဖို့ကြိုးစားမယ်ဒီအချိန်မှာစီနာပဲရှိသေးတယ် my helper ကိုတကယ်မတိဆောက်သေးဘူးအမှမှာလာပြီးတော့ my helper x equal to my sql helper လို့တိဆောက်လိုက်တယ် okay တိဆောက်ပြီးမှကျွန်တော် sqlite database ကို execute လုပ်ချလိုက်တယ်ဒါဆိုရင်တော့ဒီအချိန်မှာကျွန်တော်တို့ကဘာလို့ခေါ်မလဲဆိုတော့ constructor ကိုလမ်းခေါ်လိုက်မယ်ဒီကောင် constructor ကိုလမ်းခေါ်တယ်နောက်ဝင်မယ့် outer on create method ကိုမခေါ်သေးဘူးဘာကြောင့်လဲကျွန်တော်တို့က on create ကိုခေါ်တဲ့အချိန်ညာ sqlite database ကို sqlite database ရဲ့ install object ရလာမှာ variable database ကိုစယူတဲ့အခါကျမှအဲ့ဒီအချိန်မှာ on create method ကိုခေါ်လိုက်မယ် okay အဲ့တော့နောက်တစ်ဆင့်မတွားခဲ့ရင်ကျွန်တော်ဒါကိုပဲပြောင်းလုပ်မယ်နောက်ပြောင်းလုပ်မယ်ဆိုတော့ message တစ်ချက်သွားကြအောင်ကျွန်တော်ဒီဘက်ကိုလာပြီးတော့ number 1က name နဲ့ database name database name ကိုကျွန်တော်ဒီမှာလာတိဆောက်လိုက်မယ်ကျွန်တော် private file နဲ့ stdin static string ဆိုပြီးတော့ db underscore name ဆိုတဲ့ object ကိုဒီဆောင်မယ် variable တစ်ခုကိုပေါ့ object တစ်ခုကိုရတယ် okay ဒီမှာလာပြီးတော့သူ့ရဲ့ name database name ကိုကျွန်တော်ဘာလို့ပေးမယ်လို့သတ်မှတ်ထားလဲဆိုတော့ student name လာပါလိမ့်မယ်ဒီ student ခမနော်အဲဘလို့ name ပေးပြီးတော့ရပါတယ်ဒါပေမဲ့ကျွန်တော်မိတ်ဆွေတို့ပြခဲ့တာနဲ့တူရှင်တယ်တူရှင်တော့ကျတော့ကျွန်တော်တစ်ချက်လာကြည့်မယ်ပါလဲ computer class တဲ့ database name ကအဲ့တော့ computer class လို့ပေးလိုက်မယ်ကျွန်တော် db name ကို com com but computer underscore underscore cl class where there we go ပြီးတော့ number 1ကကြတော့ factory ရဲ့ factory ကကျွန်တော်မလို့ version တော့လို့ version လို့ဆိုတော့ကျွန်တော်က private fine fine နဲ့ stdin static string string db number မဟုတ် db db ပေါ့ come on db underscore name x equal to db name ကိုကျွန်တော်ဘာလို့ယူမလဲstudent table okay good အဲ့ဒါကျွန်တော်ကမှာ student students string ကောင်းလားထည့်မနေပါနဲ့ student table ဘောနော်အဲ့တော့ name နေရာမှာဒီမှာ db name ကိုထည့်ပေးရမယ့်နေရာမှာဘာထည့်ပေးလိုက်အောင်လဲပုံမှန်ကြေညာခဲ့တဲ့ db underscore and name ပေါ့ပြီးရင်ဒီမှာ version နေရာမှာကျွန်တော်ပုံမှန်ကြေညာခဲ့တဲ့ db table version table name version နေရာမှာလဲ version နေရာမှာ version ဖြစ်ရမှာကျွန်တော် table name မှမဟုတ်တော့ကျွန်တော်လည်းတော့အသုံးမကျဘူးဟော sorry ကျွန်တော်အမှားပါဒီနေရာကျွန်တော်ဗာပေးရမှာလဲကျွန်တော် control set ပြန်နှိပ်ပြမယ်ကျွန်တော်တို့ကဒီနေရာမှာပေးရမှာ version ပေးရမှာ database version နေเนาะ table name မဟုတ်ဘူးအာယုံနဲ့ဘယ်ရအောင်လားလို့ကျွန်တော်မသိပါဘူး static ဒီတစ်ခါက table version ရကြောင်း 1 2 3 integer data type တဲ့ကြောင်း int db underscore var assign version is equal to 1 နဲ့စမယ်ပြီးရင်ကျွန်တော် version ဖြစ်တဲ့ db underscore version ကိုလာထည့်ပေးလိုက်ဖတ်ရကျွန်တော်ဟာတခြားကုမ္ပဏီရဲ့ database ကိုသုံးတာမဟုတ်တဲ့အတွက်ကြောင့်နားထားလိုက်မယ် contribution ကိုလည်း import လုပ်ပေးရလိုက်မယ်ပြောရမယ်ဆိုရင်တော့ပေါင်းလောက်မတင်နဲ့ဒါကကျွန်တော် super ဆိုတဲ့ SQLite Open Hyper Class ကို database name နဲ့ query version database version လမ်းပို့ထားတာဒါဆိုရင် okay ပါပြီဒါပေမဲ့မထင်ပါနဲ့ကျွန်တော်ကမ okay တဲ့အချက်တွေအများကြီးရှိသေးတယ်ဘွားအစ်စစ်ပဲကျွန်တော်ကပြီးသေးတယ်ကျွန်တော် on create method ကိုခေါ်ပြီးတော့ data query တစ်ခု execute လုပ်ပေးရမယ်အဲ့ဒီ query ကဘာလုပ်မှာလဲ table တိဆောက်တဲ့ query ဖြစ်ရမယ်အဲ့တော့ကျွန်တော် table တိဆောက်ရမှာ table တိဆောက်မယ်ဆိုမိတ်ဆွေတို့ကျွန်တော် view table တိဆောက်အောင်နေမယ်လို့ table ဒါမျိုးလေးနော် id ပါမယ် student name ပါမယ် student code ပါမယ် student cd ပါမယ်ပြီးတော့အဲ့ဒါ၄ခုပါမယ် column ၄ခုပါမယ်ကောင်းအဲ့တော့ကျွန်တော်ကအရင်ဆုံးဘာ table မှမဆောက်ရင် column ၄ခုတော့တိဆောက်မယ် private file နဲ့stdin static stdin string stud stud and student name x equal to na aniyami name ကိုပြလိုက်မှာဟုတ်ပြီနော်အဲ့တော့ private final file နဲ့ stdin static stdin stud string ပြီးတော့ student ရဲ့ name ပြီးွားရင်သူရဲ့ code student code သူ့ကိုကျွန်တော်က cod code လို့ပေးလို့မရဘူး coddy code လို့ပေးအမော SDU DL student underscore code လို့ပြီးကုတ်ကကျတော့ database ကတော့ပြုတော့မပြုတ်ဘူးထင်တယ် group လာကုတ်လာမသိဘူးကျွန်တော်မေ့ကျွန်တော်အရင်ကပြက်နေတာအတက်တယ်ဟိုဒါတွေဆက်လို့တော့
database ကလက်တွေ့ခံရကျွန်တော်ဟို reserve keyword တော့တာသုံးပြီးတော့နောက်တစ်ခုကကျတော့ကျွန်တော် string data type ပဲသူကကျတော့ student student code ရယ်ပြီးတော့ student ရယ်ဘာလုံးလဲ cid1 cd ရယ်အဲ့တော့ cd ကိုကျွန်တော်ကလာပြီးတော့ cid1 cd ကိုပဲပေးထားလိုက်မယ်ရပြီကျွန်တော်အဲ့တော့ ID နဲ့လိုရတဲ့ကျွန်တော်၄ခုရှိရမှာမှာ၃ခုပဲရှိတဲ့ ID ID ကကျတော့ကျွန်တော် integer data type ဖြစ်မယ် string data type လည်းရပါတယ် private file နဲ့ std static string string id x equal to ဒါကကျွန်တော် column name ကိုပေးနေတော့ underscore id string data type လည်းရတယ်ဟိုကဒီတန်ဖိုးပေးရင်တော့ integer ပါဒါပေမဲ့အဲ့ဒါကျွန်တော်ပြောင်းနေရမှာလို့ auto increment လုပ်ရတယ်သူ့လိုပြောင်းနိုင်မယ် underscore ပေးရဆိုတာကဒါ naming convention အရာသူက underscore ပေးတင်တယ်လို့ပြောလို့ပေးထားတာဟုတ်ပြီကျွန်တော်တိဆောက်လို့တဲ့ column ရပြီတိဆောက်လို့တဲ့ database table name တော့ကျွန်တော်ထည့်ရအောင်မယ်အဲ့တော့ private file နဲ့ static string ကျွန်တော်ဆုံးဝထည့်တယ် db_name x equal to table name ရပါတယ် student student နဲ့ table name ရပြီမှန်လေ student နဲ့မှန်ပါတယ်အဲ့တော့ဒီမှာဘယ်နှခုရှိသွားလဲ column 4ခုရှိပြီ column 4ခုပါလေဒီ4ခုပြီးရင် student name ရှိပြီဟုတ်ပြီဟော table name ရှိပြီအဲ့တော့မင်းဆွေတို့ကျွန်တော်တစ်ချက်ပြမယ်ကျွန်တော် property ဆောင်မှာဒီလိုပုံစံလေးတွားရေးရမှာအဲ့လိုပုံစံလေးကိုကျွန်တော်ဘယ်လိုရေးမလဲမင်းဆွေတို့ဒီလိုလာခဲ့လိုက်တခါတယ်ဒီခုကတော့ကျွန်တော်တို့က number 1ကဘာလုပ်မလဲဆိုတော့ database ထဲမှာတည်ဆောက်မှာ database ထဲမှာတည်ဆောက်မှာဆိုတော့ database object တစ်ခုလိုတယ်မစကောလာ database object db ရှိတယ် db သုံးမယ်နော် db.exec execute actual execute sql ဆိုပြီးတော့ execute လုပ်မယ်အမှကျွန်တော်ဘာလို့ execute လုပ်မှာလဲဆိုတော့အဲ့လို double quote နှစ်ခုထားလိုက်မမားနေနဲ့မှားတော့မှာကျွန်တော်ရေးရင်မိတ်ဆွေတို့တတိထားပါကျွန်တော်ရေးတော့တဲတန်အပြေဝါအာလုံးပန်းပြီးအာရုံဆိုင်ပါကျွန်တော်ဘယ်လိုလုပ်တင်လဲလို့ကြည့်နေတာမိတ်ဆွေတို့ screen area quality ပြမယ်ဟုတ်ကဲ့ဟုတ်ကဲ့စမယ်နော် number 1ကကျွန်တော်က CREA CIET create DBA table ပြီးတော့ကျွန်တော် table name ဖြစ်တဲ့ဘာလဲအာ table name ပေါ့ဗျာ DBA table enemy name ဟုတ်ပြီပြီးရင်ကျွန်တော်က8 table name ကိုတိဆောက်မယ်လို့ပြောတာအဲဒီမှာမှာအားဒီတန်ဖိုးကြီးပါမယ်လို့ပြောမယ် number 1တန်ဖိုးကကျွန်တော်က ID တန်ဖိုးပါမယ်သူက pre ID ရ integer integer data type တက်မှတ်တာနော် integer ပြီးရင် primary primary key ပြီးရင် auto auto increment increment yeah ပြီးကောမာခံမယ် id ပြီးရင်ကျွန်တော်ပါပါမယ် student ရဲ့ name ပါမယ်အဲ့တော့ std and student name ဒါခဏခဏပြင်ပြရမှာမလို့ student name ကကြတော့ဘာလဲ var/var ပြီးရင်သူကဘယ်လောက်လဲ225ပေးလိုက်မယ်နောက်ထပ်တစ်ခုတော့ကျွန်တော်လုပ်မယ်နောက်ထပ်တစ်ခုကဘာလဲဟောပေးလို့ရပြီနောက်ထပ်တစ်ခုက student ရဲ့ code အဲ့တော့ std and student and student code လို့ပဲရေးထားတယ်ခဏပြင်ရမှာစုံကောကြောင့်ကျွန်တော် var/var 2လဲကျွန်တော် 225ပဲပေးထားလိုက်အိုကေပြိမယ်ပြီးတော့နောက်ဆုံးတစ်ခုကျန်တယ်အဲ့ဒါ student cd အဲ့တော့ student student cid1 cd သူချက်ကြည့်ရမယ်ညာဘက်အဆုံးဆုံးကိုတွေ့ရကြတော့ကျွန်တော်တို့က var/var ပြင်သူလဲကျွန်တော်တို့က225ပဲပေးထားလိုက်good ဒါဆိုရင်တော့ဒါ database တိဆောက်တဲ့ query ပဲကျွန်တော်မစ်ဆွေတို့ပြောခဲ့ query ကိုတိုက်ရမင်းနဲ့ဒါတိုက်ရရမဟုတ်ဘူးတကယ်လို့ကျွန်တော်အပေါ်မှာတော့တိဆောက်ပြီးထားလို့ရတယ်ကျွန်တော်မလုပ်ချင်လို့ဒီတစ်ခုလုံးကို string ထား string အနေနဲ့ထားပြီးရင်အဲ string ကိုမှလာပြီးလာထည့်လဲရတယ်ခုလို့တော့ damage ထည့်ပါ CREAT create table table name id integer integer primary key auto increment ရပြီအဲ့တော့ကျွန်တော်က id က id လို့ပေးရမလို့စာတာဟာမှာ id ကိုပူတိုင်းပြည့် variable ပဲရှိပြီးတော့ဘာလဲလဲကျွန်တော်တို့ကဟာမှာအာ ID ကိုပူတိုင်းပြည့် variable ကို std and student_id လို့ပေးလိုက်မယ်။အဲ ID ကိုပူတိုင်းပြည့်စာတာဖြည့်ပြီးလားအကောင့်အကျုံသုံးရမယ်။သုံးမယ်ဆိုတော့ကျွန်တော်ဘာလုပ်ရမလဲ number 1ကဟာမှာအဲ့ဒါကိုမသုံးခင် sorry ID ကိုမသုံးခင်ဒီ table name ကိုကျွန်တော်သတ်မှတ်မယ်။ဒီ table name ကပုံမှန်ကျွန်တော် db name မလား။အဲ့တော့ db name ကိုလာပြီးဒီမှာအစားထုတ်မယ်။အဲ့တော့မိတ်ဆွေတွေ့ချာမှတ်ထားလိုက်ကျွန်တော် double quote နှစ်ခုလိုတယ်။ဘာလို့လဲအချင်းက string တစ်ခုပြောရမယ်။နောက်က string တစ်ခုပြောရမယ်။အဲ string တစ်ခုကိုကျွန်တော်ကအပေါင်းဆိုင်နဲ့ခံပေါင်းမယ်။ဟောပြညာပေါင်းရကျွန်တော်တို့ရဲ့ student name table name ဖြစ်တဲ့ db db underscore name table name ကိုလာထည့်ပေးလိုက်။အဲ့လိုပဲ id မှာလည်းကျွန်တော်အဲ့လိုလုပ်သွားမယ်။ id မှာတော့ကျွန်တော်က string ဒီမှာ id ဖြစ်တဲ့ဒီမှာ string value id ကျွန်တော်တိုင်းရမထည့်တော့သူ့ server ရေးပဲလန့်ထည့်မယ်ပါမလဲ။ table id ကဟိုမှာ student id လို့ကျွန်တော်ပေးခဲ့လေနော်။ column id ကအဲ့တော့သူ့ကိုကျွန်တော်တို့ကထည့်ပြီးွားရင် double quote ပြီးရင် print plus sign နှစ်ခုခံလိုက်ပြောချင်တာရှိတော့ကျွန်တော်တို့က string တွေပိတ်ပစ်တာလေနော်။ဒါမှမဟုတ်ဒီကအဖွင့်ဒီကောင်အပိတ် string တစ်ခုဒီကောင်အဖွင့်ဒီကောင်အပိတ် string တစ်ခုစသဖြင့်ပြောပေါအောင်လို့ပ
ပြီးရင်ဒီမှာတော့ကျွန်တော်က student id ထဲမှာပြည့်တဲ့ကြောင့် stud and student_id ပြီးပြီဆိုရင်ကျွန်တော်က variable ဖြစ်သွားရေးဆိုcontrol z variable ဖြစ်သွားရေးဆိုအောက်ကိုတစ်ချက်ဆွဲထားလို့ရတယ်နောက်မှဆို plus sign ညောင်းအောင်မှာဆိုလို့ဟုတ်ပြီ student id ပြီးသွားရင်ကျွန်တော် student name နဲ့ student name ကလည်းအတိုင်းမှာပဲဘာမှမခက်ပါဘူး double quote နှစ်ခုတည်း plus sign plus sign အဲ့ထဲမှာမှကျွန်တော်ရေးချလိုက်မယ် student name ကို stud and student_name good ပြီးရင်ကျွန်တော်ဒီကောင်ဆွဲချမယ်အောက်ကိုအောက်ဆွဲချချက်ခံပြီးရင် student series student series ကလည်းဘာခက်လဲ double quote နှစ်ခုခံလိုက်ပြီးရင် plus sign နှစ်ခုခံလိုက်အဲ့ထဲမှာမှလာပြီးတော့ကျွန်တော်တို့ရဲ့ stud stud and student_cndy series ကိုလာထည့်ပေးလိုက်ကြွသွားပြီအဲ student city ကိုလည်းကျွန်တော်အောက်ကိုနည်းနည်းချလိုက်ပါကြွ။ဒါပဲကျွန်တော်ရေးရတဲ့ statement creative table table တစ်ခုဖြန်းနေမယ်ပါရလဲ table name ဆိုပြီးတော့ဒီကောင်လေးမပူးမရအောင်တတိထားပါဒါမှ space bar လေးချခဲ့အောင်တတိထားပြီးဆိုရင် space bar တစ်ချက်မှားရဖြစ်စေ comma တစ်ခုမှားရဖြစ်စေ semi colon မပိတ်မိတာဖြစ်စေလုံးဝအလုပ်ပြန်မှာမဟုတ်ပါဘူး။အဲ့တော့ create table table တိစောက်မယ် table name table name ကပါလဲ student mode မှာ table name များအစားထိုးလိုက်မယ်။ဒီ student id ရ integer data type primary key auto increment service student name varchar 225ပြီးရင် student code online ဝါကျွန်တော် student code ကိုမရေးခဲ့ဘူးမရေးခဲ့လို့တော့ရေးမယ် student code အတွက် double ခံမယ် plus sign နှစ်ခုခံမယ် stud and student_code code ပြီးရင် student code ကိုအောက်ကိုဆွဲချမယ် parameter 4ခုလုံးပြည့်သွားပြီ good အားလုံးကိုကျွန်တော် save လိုက်တော့မယ်ဘာမှမပြောဘူးကျွန်တော်တို့စပြီးတော့ run လာတဲ့အလုပ်ဖြစ်နေလိမ့်မယ် run တော့မှာဖြစ်တဲ့အတွက်ကြောင့်အမြဲတမ်းတော့တစ်ချက် run လာမယ်မေဆွေမြင်အောင် launch ကျွန်တော်ဆောက်ကျွန်တော်အဲ့တော့ကျွန်တော်ကဒီမှာ run နေပြီ emulator ဒီမှာတော့ရယူ table တီဆောက်လာပြီအပေါ်မှာ database တီဆောက်လာပြီ database ရော table ရောတီဆောက်ပြီ table ထဲမှာရှိမဲ့ပါမဲ့ column တွေလည်းပြောပြီးသွားတယ်ဟုတ်ပြီဒီအချိန်လေးတော့ကောင်းသွားပြီနောက်တစ်ချက်ကျွန်တော် upgrade မှာတစ်ခုသွားလုပ်ရမယ် upgrade မှာဘာလုပ်ရမလဲဆိုတော့ကျွန်တော်တို့ကstable database ကို update လုပ်တာ ਨੇ ခဲ့ table ကိုဖျက်ချပြီးမှရှိပြီးသား table ကိုအမှတိဆောက်ခဲ့တဲ့ table db name ကိုဖျက်ချပြီးမှအဲ့တော့ကျွန်တော်ကဘာလုပ်မလဲဆိုတော့ db. db. exe query ဒီကဘာလုပ်မှာလဲကျွန်တော် query တစ်ခုရေးမယ်ဒီမှာလာပြီးတော့မမားတင် ਨੇ ကျွန်တော်ရေးလို့ပဲရေး grob drop table table exe_stx exists ပြဘာချခဲ့မယ်plus ကံပြီးကျွန်တော်တို့ရဲ့ TV name ကိုလာထည့်ပြလိုက် TV name ရှင်ဖြတ်ပြမယ်လို့ကျွန်တော်ပြောတာပြီးရင်ကျွန်တော်ကပြန်တီဆောက်အောင်မလားပြန်တီဆောက်အောင် on create method ကိုပြန်လမ်း copy လိုက် on cried create come on on create method ကို plan ခေါ်လမ်းခေါ်တဲ့ခါမှာကျွန်တော် database object တစ်ခုပေးရမယ်ပုံမှန်လဲ http object ဆိုလိမ့်လမ်းပေးလိုက် good အဲ့တော့အားလုံး okay ဝါးရဲ့ကျွန်တော်ကအားလုံး okay ဝါးဆိုကျွန်တော်စမ်းသပ်လို့ရပြီလားရတော့ရပြီလားမကုတ်နေနဲ့ထည့်ရအောင်မယ်အမှားမခတ်အောင်လို့မေးရှိလို့တခြားပြန်စစ်စားရင်ကျွန်တော်က table အတွက် column လေးခုတိဆောက်ထားတယ်ပြီးတော့ table တိဆောက်တယ်ပြီးရင် database တိဆောက်တယ်အော် database တို့ object တွေတိဆောက်တယ်ပြီးတော့မှဟာမှလာပြီးအစားထိုးပြီးလဲတဲ့လိုတဲ့နေရာလေးတွေမှာဟုတ်ပြီနောက်တော့ဘောပေါက်လို့ဆိုကျွန်တော်က head tick ကိုတစ်ချက်သွားကြည့်မယ်ဘယ်ဦးလဲဆိုတော့ d ကိုတစ်ချက်သွားကြည့်မယ်အဲ့တော့ဒီ back class မှာကျွန်တော်က my helper class ကို install လုပ်ဖို့ဟိုဗာလဲ declare လုပ်ဖို့လိုတယ်ပြီးတော့ initialize လုပ်ဖို့လိုတယ် certificate လုပ်စရာအလုပ်တွေအများကြီးရှိတယ်ဒီ back class မှာလဲအဲ့တော့ကျွန်တော်ကဒီဘက် class မှာလုပ်ဆက်ရှိရလို့ဒီလိုလုပ်မယ်ပြီး database object ကိုလမ်းခေါ်မယ်အဲ့ဒီစင်မိတ်ဆွေတဘောပေါက်တယ်ဆိုရင်စပြီးကျွန်တော်တို့ကလာပြီးတော့ global object အဖြစ်တည်ဆောက်မယ် private my hn ဒီဘက်ကကျွန်တော်ပြန်ချိလိုက်တော့မယ် my hn br helper သူ့ကျွန်တော် hn br helper လို့ပဲပေးလိုက်မယ်ပြီးမှအဲ့ my helper object ကိုကျွန်တော်တို့ကစပြီးတော့ instantiate လုပ်လိုက်တော့မယ်နော်လုံးမဲ့သူဒီအောက်မှာလာလောက်လိုက်မယ် my hnb harbor x equal to new my harbor လို့ခေါ်လိုက်မယ်နောက်ဆိုကျွန်တော်တို့ context တစ်ခုတောင်းပြီးဘာကြောင့်လဲ message ဒီမှာကြည့်လိုက် harbor မှာကျွန်တော်တို့တစ်ချက်ပြန်ကြည့်ရင် on သူ့ရဲ့ constructor ရှိတယ် constructor context တစ်ခုတောင်းနေရကျွန်တော်တို့က this လို့ပဲလမ်းပေးလိုက်မယ် declare main main ကဘယ်ရရမှာလဲ activity activity ကဘယ်ရရမှာလဲ context ကရပါ good အဲ့တော့ဒီလိုလုံးလိုက်တာနဲ့ကျွန်တော်တို့ကအလူလျောက် constructor ကိုခေါ်လိုက်ပြီး constructor ကိုခေါ်ရတဲ့ database တိဆောက်ပြီးဖြစ်လိမ့်မယ်အဲ့တော့ကျွန်တော်လက်တွေ့စမ်းကြည့်မယ် constructor ကိုကျွန်တော်ခေါ်လိုက်ပြီဒါမဲ့ database တိဆောက်လားမတိဆောက်လားသိချင်လို့အဲ့တော့ဒီမှာတစ်ချက်လာပြီးတော့ကျွန်တော်တို့က vm run တစ်ချက်လုပ်လိုက်မယ် android application ဖြစ် ok ဆိုပြီးတော့ ok ဆိုပြီး vm run လုပ်ပြီးကျွန်တော်ခဏစောင့်ကြည့် message ကိုဖုန်းနဲ့လည်းပြအောင်မပြလို့ဖြစ်ဘူးပြမ run တော့အော်ဒီမှာတစ်ခါ run ပြီရောတစ်ခါ run ပြီလားမသိဘူးဗောပြန်မဆော run နေနေတယ်
ကျောစာရမ်းပြီးရဲ့ဝင်ပြန်မတည်ဘူး okay အဲ့တော့စာရမ်းပြီးဆိုရင်လည်းကျွန်တော်က database ကအလုံးတိဆောက်ပြီးွားရေးကျွန်တော်ဒီလိုလုပ်လိုက်တိုင်းတိဆောက်ပြီးမျိုးရယ်ကျွန်တော်ကမိုင်းတိဆောက်ပြီးတတ်ဖြစ်ရမယ်မိုင်း crack ဖြစ်ရမယ်မမားလို့ကျွန်တော်တိဆောက်ပြီးတတ်ဖြစ်နေပြီ emulator ကို chest select ထောက်ပြီး file explorer ကိုသွားသွားပြီးတော့ကျွန်တော်က data တွေကိုသွားအဲ့ data တွေမှာ data တွေကိုထပ်သွားဒီတိုင်းမှာ con. codomania. ဆိုပြီးတော့ကျွန်တော်ရှာရမယ် codomania. SQLite sample ထဲမှာတစ်ချက်ဖွင့်မယ်ဒါဖွင့်ပြီးတော့ cache တွေပါရှိတယ် SQLite sample တိစရတွေပေါ့ codomania cache memory ဒီထဲမှာတော့မဟုတ်ဘူးဗျ codomania sample အပြင်ဆုံးမှာရှိရမှာတဲ့အခုကမရှိဘူးကျွန်တော်တိစောက်တာမအောင်လို့ပြောလို့ရတယ် on မှာရှိလို့ရှိရပါလိမ့်တော့အဲ့တော့ကျွန်တော်မပါလို့မလဲဆိုတော့ DDMS ကိုခဏပြေးလိုက်မယ်ပြေးပြီးတော့ကျွန်တော်ကဒီမှာ LAN ခေါ်လာတာအလုပ်ဖြစ်လားမဖြစ်လားကြည့်လိုက်မယ်helper is equal to new my helper disk ဆိုပြီးတိစောက်လိုက်တယ်။အဲဒီ disk ကဘာလုပ်မှာလဲ db name နဲ့ db version ကိုသုံးပြီးတော့ကျွန်တော်တို့ကို database တစ်ခုတိစောက်ပေးမှာ။အခုကမတိစောက်ရသေးဘူးလို့ဖြစ်နေတယ်ဆိုတော့ကအဲ့တော့ကျွန်တော် message တစ်ခုတိစောက်လိုက်မယ် toast message တစ်ခု။အဲ့တော့ဒီမှာလာပြီးကျွန်တော်က toast2.maytag ဆိုပြီးတော့သူ့ခေါ်လားမခေါ်လားတိအောင်လုပ်မယ်။ context က context ပဲ။ပြီးတော့ context က context ပဲဒီ context ကိုပြောရမယ်နော်။contacts are contacts ပဲပြီးရင်ကျွန်တော်က message ရကြတော့ဘာလို့ထည့်မလဲဆိုတော့ဒီကောင်ကအာ constructor constructor is being called ဒီ call constructor ကိုခေါ်ခံရတယ်ပေါ့ဗျာနော်အဲ့လိုလေးရေးလိုက်မယ်ပြီးရင်ဒီမှာကျတော့ toast.maytag လက်လောင်းမပြေးထားလိုက်မယ် constructor ခေါ်ခံလားမခေါ်ခံလားသိချင်လို့ကျွန်တော်ကစေထားလိုက်မယ်ပြန်ကြောပြန်လာ run မယ်နောက်တစ်ခေါက် save run မယ်ကျွန်တော်တခုလုပ်လိုက်ရမယ်ကျွန်တော် message ရသေးသေးလေးပဲပြန်ထားလိုက်မလို့တော့ဟာအဲ့တော့ပြန် run လာပြီတစ်ချက်ကြည့်ကြည့်မယ်ကျွန်တော် constructor run နေဆိုရင် constructor is being called ဆိုစာရပြ constructor is being called စာရအောင်ပြပြီဆိုကျွန်တော်တို့ကဒီ DMS မှာလာခြင်း database ရှိလို့ရှိရမယ်မရှိဘူးဆိုရင်ကျွန်တော်ကနောက်တစ်ဆင့်လမ်းခေါ်ရမယ်အဲ့တော့ file explorer သွားမယ် data တွေကိုသွားမယ် data တွေမှာ data တွေကိုပြင်သွားမယ်ပါလေ data တွေကိုပြင်သွားမယ်အဲ့ဒီမှာကျွန်တော်က codomania sqlite sample တွေကိုတစ်ချက်သွားခြင်း database ကမတိဆော့တည်းဖြစ်နေတယ်ကျွန်တော်တို့ညွှန်နေထားလို့ဖြစ်မလာဘူးပေါ့ဗျာအဲ့တော့ကျွန်တော်ကနည်းနည်းမှမပူပဲနဲ့နောက်ထပ်တစ်ဆင့်ကိုကျွန်တော်ဆက်တက်လာမယ်မတိဆော့တည်းဆိုမဲ့မေ့ချင်လို့မြင်နေနိုင်မယ်အမှားမပြအောင်ကျွန်တော်ဒီကောင်တိဆော့တာနဲ့ database တိဆော့လိုက်မယ်လို့ကျွန်တော်လည်းကျွန်တော်တိထားတာဒါပေမဲ့အဲ့လိုမဟုတ်ဘူးဖြစ်နေတယ်အဲ့တော့အဲ့လိုမဟုတ်ရင်ကျွန်တော်က database object ကိုခေါ်မှတိဆောက်ပါဘောအဲ့တော့ database object ကိုလမ်းခေါ်မယ်အဲ့တော့ sqlite sqlite dbsc db ကိုပဲနာမည်ပေးလိုက်ကြနော်အဲ့ဒါဘယ်ရရမှာလဲ helper class ကနေ .get make sure သင်ငယ်ပေးပြီး write database ကနေရမှာဟုတ်ပြီနော်ဒီကောင်ကျွန်တော်တစ်ချက် import လုပ်မယ်အဲ့တော့ make sure တစ်ချက်ကျင်မှာ write database ကိုခေါ်ရင်ကျွန်တော်ပြတာအဲ့ဒီကနေ relative database ကိုပေါ်ရတယ်အလိုလျောက် SQLite object တခုရနိုင်မယ်လို့ပြောတယ်အခုကျွန်တော်တို့ဒီလုပ်ကိုလုပ်လိုက်တာလုပ်လိုက်ပြီဆိုတော့ဒီမှာတစ်ချက်ကြည့်ခင်မိတ်ဆွေတို့ကျွန်တော်တခြားတော့ပြောခဲ့ပါတယ်အမှတ်မိလားမသိဘူးကျွန်တော်က SQLite database object ကိုဒီလိုခေါ်မှာလို့ပြောခဲ့ရတယ်နော် alias ကို instance လုပ်ပြီးခေါ်မှာအခုကျွန်တော်တို့ကဘာလို့လဲ my helper ကို instance လုပ်ပြီး SQLite database object ကိုကျွန်တော်တို့ယူနေတာတဘောပေါက်တယ်ဆိုရင်ကျွန်တော်ပြန်ချီတက်မယ်ဘယ်အဆင့်ကြီးရောက်လဲဆိုဒီနားလေးကိုကျော်ပြန်ချီတက်မယ်စီအောင်ပြီးရင်ပြန်လုပ်အောင်ကျွန်တော်တော့ဘာမှားလိုက်မမအောင်ပြီးရင်တော့တစ်ခေါက်ပြန်လုပ်မယ်ဒီခေါက် database တိဆောက်လာမယ်တိဆောက်လာကြည့်မယ်ဒီခေါက် database တိဆောက်ရ database မှာတိပယ်ပါတိဆောက်ပေးရမှာကျွန်တော်တို့တိပယ်မပါသေးလို့ database ကိုမပေါ်ပြရလားမသိဘူးခဏကြာကျွန်တော်တို့ဖုန်းနဲ့လည်းမရှိဘူးစမ်းပြမယ် emulator နဲ့ဖုန်းနဲ့ qua ဟာတဲ့အချက်လေးလည်းနည်းနည်းရှိကောင်းရှိနိုင်ပါလေ run နေပြီကွန်ပျူတာဝူနေអော်တယ်ကျော constructor is being called toast message ပေါ်ပြသွားတယ်အဲ့တော့ကျွန်တော်တွားကြည့်မယ် data တွေကမှာ data တွေကိုကျွန်တော်ဝင်ပြီးကြည့်မယ်အဲ့ထဲမှာ database ရှိလားလို့ကြည့်မယ်ဟုတ် database codomania တော့ SQLite ထဲမှာမှာ database တဲ့ image ကိုမြင်နေမှာ database ရသွားပြီးအောင်မြင်ပါတယ် computer class ဆိုတဲ့ database ပါတွေ့ရနော်အဲ့တော့ဒီလိုအောင်မြင်ရခြင်းကတော့ဘာကိစ္စမပါဒီလိုအောင်မြင်သွားရဆိုရင်ကျွန်တော်က close လိုက်တော့ဒီလုပ်ငန်းတွေကျွန်တော်ဒီမှာအဆုံးတက်ပြီးဒီလိုအောင်မြင်သွားရဆိုရင်လို့ဒါကြောင့်ဖုန်းနဲ့မိတ်ဆွေတို့ပြလို့ရတယ်ဒါပေမဲ့ဖုန်းနဲ့လည်းဘာမှမထူပါဘူးလူတို့ data မထည့်မချင်းမှာ online တွေ role တွေမပေါ်သေးဘူးလीနော်အဲ့တော့နောက်တင်ကတော့ကျွန်တော်ဆက်တွေ့မယ် data ထည့်တာတို့ဘာလို့တွားပြီးတော့ choose လောက်ကန်ကြည့်ကြမယ်ဒီတင်ကတော့ဒီလောက်ပါပဲ wifi ပို့လာပါ domain.com ပါမိတ်ဆွေတို့ရေးဒါတွေကိုမမအောင်ရေးပါ
ကျွန်းတစ်ထပ်တည်းတူလေးကောင်းလိမ့်မယ်